မင်္ဂလာပါပြန်လည်ကြိုဆိုပါရစေဆိုတော့ပြီးခဲ့တဲ့ဗီဒီယိုက Arduino programming ရဲ့ part 1ဆိုတော့ဒီနေ့ကတော့ part 2 okay ကျွန်တော်တို့တစ်ချက်ကြည့်အောင် control statement တဲ့ဒီ control statement ဆိုတာက condition တစ်ခုကိုအခြေအနေတစ်ခုကိုကျွန်တော်တို့စစ်လိုက်တယ်စစ်လိုက်တဲ့အကောင်ကရဆိုရင်မှန်တဲ့လုပ်ကိုလုပ်မယ်ဒါမှမဟုတ် no ဆိုရင်မလုပ်ဘူးဆိုတော့ဒါပါပဲဆိုတော့ကျွန်တော်တို့အဲ့ control statement မှာ if statement ဆိုတာရှိတယ် if as statement ဆိုတာရှိတယ် if as if statement တွေရှိတယ်ဆိုတော့ဒီနေ့ဗီဒီယိုက if တွေအကြောင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ကြည့်အောင်ဆိုတော့ if ဆိုတာကဘယ်လိုမျိုးလဲဆိုရင်သူက if ဆိုတာက condition တစ်ခုကိုကျွန်တော်တို့စစ်လိုက်တယ်မှန်ရင်မှန်တဲ့အလုပ်ကိုလုပ်မယ်မမှန်ရင်မလုပ်ဘူးဒါ if ရဲ့သဘောတရားပါဆိုတော့ကျွန်တော်တို့ပုံလေးကိုတစ်ချက်ကြည့်မယ်ကျွန်တော်တို့ဒီ diamond shape လေးကဒီ if ရဲ့သဘောတရား condition စစ်တယ်ပေါ့နော်ဆိုတော့ condition တစ်ခုမှန်တယ်ဆိုရင်သူ့ရဲ့ if ရဲ့သူလောက်ဆောင်အောင်မဲ့အလုပ်ကိုလုပ်တယ်တကယ်လို့မမှန်ဘူးဆိုရင်မလုပ်ဘူးဒါပါပဲဆိုတော့ကျွန်တော်တို့ဥပမာနဲ့ကြည့်အောင်ဆိုတော့ဒီ a equal to 5 b equal to 9ဆိုတဲ့ဒီ global variable အနေနဲ့ memory မှာနေရာယူထားတယ်ဒီကျွန်တော်တို့ဒီမှာ if ရဲ့ statement ကိုတစ်ချက်ကြည့်မယ် if a greater than b ဆိုတဲ့အခြေအနေမှာ a သာ b ထက်ကြီးခဲ့မယ်ဆိုရင်ကျွန်တော်တို့ a++ ဆိုတဲ့အလုပ်ကိုလုပ်မယ်ဆိုတော့ကျွန်တော်တို့တစ်ချက်ကြည့်အောင် a က5 b က9ဆိုတော့ကြီးလားကြီးဆိုတော့ဒီရှင်တွေကဒီ condition ကမှားနေတယ်ဆိုတဲ့အတွက်ဒီ a++ ဆိုတဲ့အလုပ်ကိုကျွန်တော်တို့မလုပ်တော့ဘူး okay နောက်တစ်ခုကိုထပ်စစ်မယ် if အကယ်၍တဲ့ a က greater than b ဒီရှင်တွေကမှားနေပြီ and ဆိုတဲ့အကောင်ကဒီ condition ကတစ်ခုတည်းမဟုတ်ဘူးနှစ်ခုသုံးခုလေးခုငါးခုဆိုတော့ condition ကတိုက်တလောက်ရှိနိုင်တယ်ဒါကကိုယ့်ရဲ့ program ပေါ်မှာကိုယ့်ရဲ့လုပ်ရှင်တဲ့ project ပေါ်မှာမူတည်ရဆိုတော့ a greater than b ဆိုတဲ့အခြေအနေကမမှန်တော့ဘူးပြီးရင် b က not equal 0ဆိုတဲ့အတွက်ဒီအခြေအနေကတော့မှန်တယ်ဘာလို့လဲဆိုတော့ b က9 0နဲ့မတူဘူးပေါ့လေမတူဘူးဆိုတော့မှန်တယ်ဒါပေမဲ့သူ့ရဲ့ condition ကနှစ်ခုလုံးမှန်မှရမယ်ဆိုတော့အတွက်ဒီ condition ကလည်းမမှန်တော့ဘူးဆိုတဲ့အတွက်ဒီသူ့ရဲ့တွန့်ခွင်းထဲကအကောင်ကိုမလုပ်တော့ဘူးဒီသူ့ရဲ့ဒီတွန့်ခွင်းထဲကအကောင်ကိုသူ့ရဲ့ဘယ်လိုပဲ body of if ပေါ့လေ if ရဲ့ဒီ if ရဲ့ body ပေါ့လေဆိုတော့ if condition မှန်ခဲ့မယ်ဆိုရင်အလုပ်လုပ်ရမယ့်အကောင်ဆိုတာကိုဒီတွန့်ခွင်းထဲမှာရေးတယ်ဆိုတော့မေးစရာတစ်ခုရှိတာကဒီကောင်းမှာကြာရင်ကျွန်တော်တို့တွန့်ခွင်းနဲ့ရေးပြီးတော့ဒီဘက်မှာကြာတွန့်ခွင်းကဘာလို့မပါတာလဲဆိုတော့အဖြေကချင်းလေးပါပဲဘာလို့လဲဆိုတော့ဒီကျွန်တော်တို့လှုပ်ဆောင်မဲ့အကောင်ကတစ်ခုတည်းဖြစ်နေမယ်ဆိုရင်ကျွန်တော်တို့တွန့်ခွင်းကိုထည့်စရာမလိုထည့်လေးရတယ်မထည့်လေးရတယ်ပြဿနာဘာမှမရှိပါဘူးဆိုတော့ if ရဲ့သဘောတရားက if ရဲ့ condition မှန်ခဲ့မယ်ဆိုရင်သူ့ရဲ့ body of if ပေါ့လေ if ရဲ့ body ထဲမှာရှိတဲ့အကောင်ကိုလုပ်မယ်မှားခဲ့ရင်မလုပ်ဘူးဒါပါပဲသူတို့နားလည်မယ်ထင်ပါတယ်ကျွန်တော်နောက်တစ်ခုကိုဆက်ကြည့်မယ်ဆိုတော့ if asဆိုတော့ကျွန်တော်တို့ဒီမှာပုံလေးကိုတစ်ချက်ကြည့်မယ် if ရဲ့ condition သာမှန်ခဲ့မယ်ဆိုရင် body of f ကိုလုပ်မယ်တကယ်လို့မှားခဲ့မယ်ဆိုရင် as ဆိုတဲ့ဒီ body သူ့ရဲ့အလုပ်ကိုလုပ်မယ်ဆိုတော့တစ်ချက်ကြည့်မယ်ဥပမာလေးကိုတစ်ချက်ကြည့်မယ်ဆိုတော့ equal to 5 b equal to 9 a က b တက်ကြည့်လာတဲ့ if မကြည့်ဘူးဆိုကျွန်တော်တို့ a++ ဆိုတဲ့အလုပ်ကိုမလုပ်တော့ဘူးဆိုတော့ as ဆိုတဲ့အလုပ်ကိုလုပ်မယ် as b minus equal a ဆိုတာက b equal to b minus a နဲ့အတူတူပဲဆိုတော့ b ရဲ့တန်ဖိုးက9ထက်က9ကိုနှုတ်ဆိုတော့4ပဲကျန်ခဲ့မယ်ဆိုတော့ b ရဲ့တန်ဖိုးက4ဆိုတဲ့အဖြေတစ်ခုထွက်လာမယ်ပေါ့လေဆိုတော့ if as ရဲ့သဘောတရားပါတာက if ရဲ့ condition မှန်ခဲ့မယ် if ရဲ့ condition မှန်ရင် if ရဲ့ဒီလောက်ဆောင်မယ့်အကောင်ကိုလုပ်မယ်မှားခဲ့မယ်ဆိုရင် as ဆိုတဲ့ condition ကိုလုပ်မယ်ဆိုတော့ဒီလောက်ဆောင်မယ့်အလုပ်ကိုလုပ်မယ်ဆိုတော့ဒါပါပဲဆိုတော့ if ရဲ့ as if ရဲ့ဆိုတော့ if မှာ condition တစ်ခုကိုကျွန်တော်တို့ဆက်လိုက်တယ်ဆိုပါစို့ဒီ condition ကမှန်လားမှန်နေပြီဆိုရင်ကျွန်တော်တို့ကတကယ်လို့မှားခဲ့မယ်ဆိုရင်နောက် condition တစ်ခုနဲ့ကောမှန်လားဆိုတာကျွန်တော်တို့ထပ်စစ်ရမယ်နောက် condition တစ်ခုနဲ့မမှန်ခဲ့ဘူးဆိုရင်နောက် condition တစ်ခုနဲ့ကောမှန်နိုင်သေးလားဆိုပြီးကျွန်တော်တို့စစ်လို့ရတယ်အဲ့ဒါကိုဒီ if is f မဟုတ်ပါဘူး as ifပြီးတော့ statement နဲ့သုံးတယ်ဆိုတော့ကျွန်တော်တို့ example လေးကိုတစ်ချက်ကြည့်မယ်
to the die a equal to 5 b equal to 9 c equal to 15ဆိုပြီးတော့တစ်ခုပေါ်လာသေးတယ်ဆိုတော့ condition တစ်ခု a equal to a ကတည်းက b ရဲ့ကြီးလားဆိုတဲ့ condition တစ်ခုကျွန်တော်တို့ select တဲ့ if နဲ့ဆိုတော့မကြည့်ဘူးဆိုတဲ့အတွက် a++ ဆိုတဲ့အလုပ်ကိုမလုပ်တော့ဘူးဆိုတော့နောက်တစ်ခု condition တစ်ခုထပ်စစ်တယ် a equal to b နဲ့ညီနိုင်လားတဲ့ a နဲ့ b နဲ့ညီလားဆိုပြီးထပ်စစ်တယ်မညီဘူးဒါမှမဟုတ် o ဆိုတာကဒီ condition ကနှစ်ခုမဟုတ်တစ်ခုဆိုတဲ့အတွက်နှစ်ခုစလုံးမှန်စရာမလိုဘူးနှစ်ခုတည်းကတစ်ခုမှန်ရပြီဆိုတော့ b ကတဲ့ c ထက်ငယ်လားတဲ့ဒီ condition မှန်တယ်ဆိုတော့ if ဆိုတဲ့ condition မှန်သွားပြီဆိုတော့ဒီ condition မှန်တဲ့အတွက်ကျွန်တော်တို့က c equal b အမြောက် a ဆိုတဲ့ဒီအလုပ်ကိုလုပ်မယ်ဆိုတော့ b က9 a က5ဆိုတဲ့အတွက်45 c equal to 45ဆိုတဲ့အဖြေတစ်ခုရလာမယ်တကယ်လို့ဒါကျွန်တော်တို့ဒီအကောင်မှာo မဟုတ်ဘဲနဲ့ကျွန်တော်တို့ n သာဖြစ်ခဲ့မယ်ဆိုရင်ဒီကောင်ကနှစ်ခုလုံးမှန်မှရမယ်ဆိုတဲ့အတွက်ဒီ condition မှန်တော့မှာမဟုတ်ဘူးဆိုတော့ if s ရဲ့အလုပ်ကိုမလုပ်ဘဲနဲ့ကျွန်တော်တို့နောက်ဆုံးမှာ a and s r ဆိုတဲ့အခြေအနေကိုလုပ်မယ်ဆိုတော့ဒီအခုကဒီ condition ကဒီ as if ဆိုတဲ့ condition ကမှန်ခဲ့တဲ့အတွက် e and s ကိုလည်းအလုပ်လုပ်မှာမဟုတ်တယ်လို့ဒီက if ဆိုတဲ့ condition ကိုလည်းအလုပ်လုပ်မှာမဟုတ်ဘူးဆိုတော့ if s ရဲ့သဘောတရားကဒါပါပဲဆိုတော့နားလည်မယ်ထင်ပါတယ်တကယ်လို့နားမလည်ဘူးဆိုရင်လည်း comment မှာမေးထားနိုင်ပါတယ်ဆိုတော့နောက်ဗီဒီယိုမှာတွေ့ပါမယ်